nulepa hekom dot nan di lak nan nam chiu na mo nanum nak mun kip ram kip chiwa kan biak ni kan pathian na tha bikin taksa thin lung thrau dam nak la chom pe kon ha se tu ta na hin video reaction kan ban to la e ma video chu chinlen chawza prime minister simi pu pathang ta 29 freelance journalist ne ta 29 ne interview to mi kha se ma chunga khan video kha kan ban zau tin halai chon kol hol a thailo mi ne te kan nu le kam pa le an ha cha khan ape pit nak zon te kha kan ban le pa lai kan ro nak kan hu ning zong kan ban chim pa lai okay ma video kan ban zau hana khan kan YouTube channel kha subscribe aturi lo mi ne subscribe to na kan rakam bom jo ramulo kan video te zong like zong se share comment zong se share ar kam pek pek chiao ramuti kha masebi ka som kam ban du mina se asia chon video kha kan ban ngai chon halai chun har ningin kam ban le pa tin halai အဓိကတော့ ICC စပြီးမှဖွဲ့စည်းတဲ့အကြောင်းအရာကိုကျွန်တော်ပြောရမယ်ထင်တယ်ဒီကိစ္စမှာဆိုတော့ကျွန်တော်အာဏာသိမ်းပြီးနောက်ပိုင်းမှာကျွန်တော်ကိုမျိုးနယ်မှာဆန္ဒပြတာတွေပါတယ်လုပ်တဲ့ခါမှာကျွန်တော်ကလည်းပဲချင်းပြည်မှာပထမဆုံးဝရမ်းထုတ်ခံရတဲ့လိမှာကျွန်တော်လည်းပါတော့ကျွန်တော်လည်းထွက်ပြေးပြီးမှအိန္ဒိယမှာရောက်တယ်ကျွန်တော်ထက်ရင်ရောက်တဲ့ထွက်တော်ကိုယ်စားလှယ်တွေလည်းရှိတာပေါ့အဲ့ဒီမှာကျွန်တော်စင်အဲ့ဒီလူကြီးတချို့နဲ့ကျွန်တော်ထွက်တော်ကိုယ်စားလှယ်တချို့ပေါ့နော်စင်အဖက်ကဒေါက်တာလျန်မှုစခေါင်းဦးဆောင်ပြီးမှဒီဟာကိုလုပ်တာပေါ့နော်မတ်လ30ရက်နေ့ကနေကျွန်တော်တောက်လျှောက်ကျွန်တော် Zoom meeting တွေလုပ်လာပြီးမှကျွန်တော် AP လ73ရက်နေ့မှာကျတော့ချင်းအမျိုးသားတိုင်ပင်ခံကောင်စီဆိုတာဖွဲ့တာဘာလို့ဒီmasla ni som thum khan masla ni som thum khan Zoom meeting an tua ana chon bian ha khate khan ana chai phai na April ni hlai thum a khan ICNCC kha an dak dir mi kasi awan chipman tu khan minong han ni thong hi kula khat February ni khata non ngai nak alake ma nuwa khan kon ko ram chung kan ma chin ram chungen tlai ding mi a rak that mi sa biga khan tu pu pa thang he ai tal ve mi se tlai ding nan that nuwa khan aizola mizoram lai alute khate khan ton wongai tu ram khel lai kan ule kam palan ha he bi chonin ICNCC kha an bandir na kong kha ban chim mi se ya be ko phwai tale so no NU ဒီလဲဖွဲ့ဖို့လိုလာတယ်ကျွန်တော်ဒီတိုင်းဒါတီတီကနေအဲ့လိုမျိုးစီလွတ်တဲ့ပုံကိုယ်တွေနဲ့ဖွဲ့တယ်ဆိုတဲ့ဟာကိုပုံပေါ်အောင်ကျွန်တော်အလို့တကြီးလောက်လာခဲ့တယ်အဲ့ဒီချိန်မှာကျွန်တော် CNF နဲ့ကျွန်တော်ထွက်တော်ကိုစလေဒီပဲပါခဲ့တယ်မမရရတခြားဆရာဦးအိုက်ဇက်ခင်တယောက်ပဲပါတယ်ဂျန်နဲ့စုဖွဲ့တခုမှမရှိဘူးဒီ2020မှာအနိုင်ရပါတီတွေလည်းပါတီနဲ့ဆိုရင်မှပါတီအစုဖွဲ့တစ်ခုကိုထပ်တိုးတယ်စုဖွဲ့3ခုပေါ့နော် CDM မျိုးသမီးလူငယ် CSO အဲ့ဒီအဖွဲ့ကိုလည်းထပ်ခေါ်မယ်ဆိုမှကျွန်တော်ထပ်ခေါ်ပြီးရင်းနဲ့ကျွန်တော်နော်အစုဖွဲ့၄ဖွဲ့ဖြစ်လာတာပေါ့နော်ကျွန်တော်ရဲ့ရည်ရွယ်ချက်ကတော့ကျွန်တော် NUG လိုပဲကျွန်တော်အစိုးရဖွဲ့မယ်ထွက်တော်ဖွဲ့မယ်ပြီးမှတရားရေးလည်းပဲဖွဲ့မယ်ပြောမယ်ဆိုတော့ဒီစစ်တပ်ရဲ့အုပ်ချုပ်ရေးရန်တရားကိုကျွန်တော်လုံးဝလက်မခံတဲ့အခါကျတော့ပြည်သူရဲ့အုပ်ချုပ်ရေးရန်တရားကိုကောင်းထည့်ပေါ်မယ်ဆိုမှကျွန်တော်ရည်ရွယ်ချက်နဲ့ကျွန်တော်လုံးဆောင်လာခဲ့တာဖြစ်တယ်ဆိုတော့တူချုံအပြင်ကျွန်တော်ပြောမယ်ဆိုရင်နှစ်တာကာလအတွင်းမှာအဲ့ဒီဟာကလုံးဝအလုပ်မဖြစ်ဘူးfyang mi chu ICNCC kha anjuji jong vandir hautik hau changtika anjuji jong vandir hautika khan ma anjuji tlangchung mi phun pol ni khan palai kha e tha chiu ding khase matika anjuji vandir ding si change ICNCC kha vandir zoke ICNCC min anjuji khan palai jong kha ma chun ma uknak lai fuinak lai te har mi po kha ma ICNCC ni khan tuan wala ka ding tuan ding khan rakdir mi chu asna in kumni chunga khan zai man kha kan ren kan tuan kholo kan ha kan lo ti kha ban chim ဒီကျင်းနဲ့အချိတ်ဆက်ပြပြီးမှလီပေါ်ကအဖွဲစည်းလို့ဖြစ်လာဘာလို့လဲဆိုတော့
မြေပြင်မှာက CDF အတီးတီးတွေရှိလာတယ်တချို့ဒေသမှာဆိုရင် CDF ကအုပ်ချုပ်ရေးတွေဖွဲ့လာတဲ့အခါကျတော့ကျွန်တော်က CDF နဲ့ CNA နဲ့ပေါင်းပြီးမှ Chin Joint Defense Force ဆိုတာဖွဲ့တယ်အဲ့ဒီ Joint Defense Force နဲ့ကျွန်တော် ICNC နဲ့ဥပဒေဆွဲမယ်ဆိုမှကျွန်တော်လှုပ်လာကြတယ်ဒါနဲ့ကျွန်တော်ကခီးမရောက်ခဲ့ဘူးအဲ့ဒီခါကျတော့ CGD maka ICNC siam van dir tompal khan ke tila pengtlang semtlai phuri te kha CDF pol van dir cheu asitika khata khan anma ICNC silong khan akal khauti law citizen CDF pol ni khan CJDC Chinland Joint Defense Committee timika am van dir be changtika khan ama CJDC le ICNCC tu kha am van choni mani khan ko khan lai rel ti na kha van ngai ding se an van ngai CNF ဒီနှစ်ခုထဲနဲ့ပေါင်းပြီးမှအစိုးရဖွဲ့ဖို့2022မှာကြိုးစားလာတယ်။ဒါပေမဲ့မအောင်မြင်ဘူးဗျ။အဲ့ဒါနဲ့2023 February မှာကျတော့ ICNC ကနေ CNF ကနှုတ်ထွက်သွားတယ်။ပြီးမှသူကမတ်လထဲမှာသူတဖွဲ့ထဲနဲ့ချင်းပြည်ချင်းနဲ့အစိုးရကိုဖွဲ့မယ်ဆိုမှကြိုးစားပြန်တယ်မအောင်မြင်ဘူး။မအောင်မြင်တဲ့အဆုံးမှာ CNF ကကျွန်တော်ဖက်တော်ကိုယ်စားလှယ်တွေကိုဒီ2023မတ်လ20ရက်နေ့မှာစာပို့ပါတယ်အဲ့ဒီစာမှာပါပို့တယ်လဲဆိုတော့ဖတ်တော်ကိုယ်စားလှယ်အစုဖွဲ့တွေနဲ့ကျွန်တော် CNF နဲ့တွေ့ဆုံခြင်းနဲ့ဖိတ်တယ်အဲ့ဒါပေါ် asolam cho CJDC le ICNCC le CNF ni khan Chinland Council timi vai Chinland chawza kharak dir ding se raksar ding asina an karlaka zik mu thiam lo nak mo thil dang ram chan lo nak da tang om cha khan answer kholo tika CNF tu kha ICNCC khan achuak tika kha amma long khan amma chimning se amma long khan CNF ne kha amma long en ekren chinlen chawza kha dir ding kham bani tim ashana al hotling lo lo tika andu na ban kal kholo tika khan MP Paul kha chan he pek nai ton dinga khan an som na khan he an ma chano khado ko sele de တွေ့တင်နေဆိုမှကျွန်တော်တွေ့တယ်အဲ့ဒီလိုမျိုးတွေ့ရကနေဘာပဲဖြစ်ကျွန်တော်ထပ်တော်ကိုယ်စလဲအစုဖွဲ့နေCNF နဲ့ draft အရင်ရေးမယ်ရေးပြီးမှဒီ draft ကို CDF တွေကိုကျွန်တော်ပြန်ပြီးမှချပြမယ်ဆိုမှသဘောတူညီချက်ရခဲ့တယ်ခတ်ကန်အန်တောင်းလေအန်မာ MP ပေါ်လေထပ်တော်ကိုယ်စလဲပေါ်လေ CDF ပါပေါ်ဟန်တောင်းလေအန်မာနိခန်kati ukhoi nak phung ram pi kha asan drive kha kan to lai ma drive kan to mi kha CDF na sina ni kan hu sak na lai ti khan an hatlak na kan ngai ti အဲ့လိုမျိုးနဲ့ကျွန်တော်က draft ကိုကျွန်တော်မေလ9ရက်6ရက်နေ့တွေ့ဆုံပြီးနောက်ပိုင်းမှာ draft စာရေးတယ်အဲ့မှာတော့ကျွန်တော်တွေ့ဆုံပွဲတယ်ကျွန်တော်လှုပ်ရင်းကနေဒီ draft ကို CDF တွေစီမှာ0အနေနဲ့0 draft အနေနဲ့ချပြမယ်သူတို့ပြင်ချင်တဲ့ပုံစံကိုကလုံးပြင်လို့ရအောင်ကျွန်တော်လုပ်မယ်ဆိုမှကျွန်တော်သဘောတူညီထားတာရှိပါတယ်အဲ့လိုမျိုးနဲ့ကျွန်တော်အချစ်ကဇွန်တဲ့ကန်ထိုင်ဒင်းမီချိုအန်မ CNF လေရိုဒိုကူဇလေပေါ်နေ drive ခါdrive ခါအန်đặc tuအကောဖုံရမ်ပြရန်ခါအန်đặc tuအကောနာ in မခခ CDF နာစနာခန်အထာဒန်မှုစက်နာCDF ပေါ်CDF လေနိခန်အန်ဒူမီခန်ဒူမီရမ်อันดูนิ่งแต่ขันวันชัวปีเวขันขันวันฟอนนี่อัฐาบิขันพงรำขาตัวดิ่งขารักเชอันมาเนี่ยอัฐนั้นตัวเขาบัวขันอันมานอนลองเตนอันมาดูนักลองเตนกัลเสตีขาอันดูนักเชลาวตีขาอันชิมมีขันเตอันจูนีลาขันจะเราลูกไหนเนี่ยไอ้จูนีลาขันมาจ้ารอบาพิลาเลยซะไอ้ดิไอ้เรื่องว่า CGDC มาอภัยกับ CNF อปาวนเซชิพอยชีเดเทมา15ဖွဲ့ကုန်လုံးတွက်လာတယ်မတက်တဲ့ဖွဲ့วันนี้ชินเชียมูCJDC ขัน CNF ตัลเอ็นพอยให้เรียนอันดักมบูให้เรียนอันดักมเตบูให้เรียนอันดักมเมจูบูให้เรียนช่วงอาจนอีตอนนักpre conference กันที่ละจูขัดที่อีตอนนักขันไอตัลมีค่ะ CJDC ช่วงเงินผู้ให้งานลองอันเสผู้ให้งานเสียผู้ทุ่มในตลอดที่นักสไลด์จ้า ZFU ရဲ့ CNO ရဲ့မတက်ဘူးပေါ့နော်ဒီအဲ့လိုမျိုးမတက်ရကနေကျွန်တော်ဖတ်တော်ကိုယ်စလေထဲကဖလမ်ပြုံးနေရဲ့ဖတ်တော်ကိုယ်စလေနဲ့
ที่ดิမျိုးเนี่ยထွက်တော့ကိုယ်စလေကပြက်ကွက်လာတာပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ကလည်းမိတယ်ဆရာတို့ဘာလို့လဲကျွန်တော်တို့အတူတကွဆွဲခဲ့တဲ့ဥပဒေမူကြမ်းပဲဘာလို့ဒီဟာကိုဆရာတို့ပြက်ကွက်ရတာလဲလို့မေးတဲ့ခါကျတော့ကလေးတွေကကန့်ကွက်လို့အဲ့ဒါကျွန်တော်တို့အတွက်အခက်အခဲရှိလို့ခုတစ်ချိန်မှာသူတို့မတက်နိုင်တာကနားလည်ပေးပါတကယ်ညီလာခံကြီးမှာတက်ပြေးနိုင်အောင်ကြိုးစားမယ်ဆိုမှသူတို့တကယ်ပြောခဲ့တာရှိတယ်abe pi tak ka zon te kamo lemma pre conference a khan zeruang atha e flam le ti dim le al hodo ku zile pol kha anitel kholo zeruang khan ne tal lo kan tin ha tika na lat lo kan tin ha tika khan e hak chia pol ni minau pol ni an ti du mi cho en ma riam tai phu khate a flam peng se chun CNTF ti dim peng se chun pdf zolen heti ban tok amani khan anang kal lai lo ti kha an kan ti cha a tu ten chu kon rak tal kholai lo e atu pre conference long se koi conference tak atu akhan tal kho kan zoom ten halai rakan thai thiam pham ko tia an kan le ati moi ka zon te khai chin chet lak mi pakhat se အကျူညီလာခံနောက်ပိုင်းမှာကျွန်တော်က working committee ကိုကျွန်တော်ဆက်ဖွဲ့တယ်အဲ working committee ဖွဲ့တဲ့ချိန်မှာပြောမယ်ဆိုတော့အခုနာ15ယောက်ထဲကနေတယောက်ကလူမပြေးနိုင်ဘူးမိသားတစ်ဖွဲ့ကအဲလူမပြေးနိုင်တာကိုလည်းကျွန်တော်ကဘာလုပ်လဲဆိုတော့ကျွန်တော်ဒီကိစ္စကိုပြည်သူတွေချပြဖို့လုပ်တယ်ဒါကြောင့်ဒီဟာကိုမကန့်ကွက်ဘူးဘာပဲဖြစ်ကျွန်တော်ဆက်လုပ်ပါကျွန်တော်သဘောတူပါတယ်လောလောဆယ်လူမထားပေးနိုင်ချင်းတာဖြစ်တယ်ဆိုပြီးမှပြောတယ်အဲ့ဒါကြောင့်ကျွန်တော်က ZFU ရဲ့ SNO ရဲ့မင်းတပ်ရဲ့ဆိုပြီးမှညှိနှိုင်းနိုင်ဖို့ဆိုပြီးမှကျွန်တော်ညှိနှိုင်းရေးကော်မတီကိုကျွန်တော်ချက်ချင်းဖွဲ့တယ် eka zonga khan mindat ni khan a menung an kha kho lo cha a mindat le pdf zolan zfu le asian ocean df pol an ma he tha te in chai mai nak ton nak ngai than ding in ma kha committee kha tha te in answer ko ခု NUG ရဲ့ဒါစာနာဒုဝန်ကြီးဒေါက်တာငိုင်းတမောင်ကိုအဖွဲ့ခေါင်းဆောင်အနေနဲ့ကျွန်တော်စီခေါ်တာပေါ့နော်သူကိုထားပြီးမှမင်းတပ်ကိုလည်းစီခေါ်တယ်ညှိနှိုင်းခဲ့ကြတာပေါ့နော်အဲ့ဒီကြားထဲမှာကျွန်တော်ZFU နဲ့ CNO ကိုကျွန်တော်အကျဉ်းချင်းကမ်းလှမ်းတယ်ကျွန်တော်အရင်တော့ကျွန်တော်အတူတူပြောမယ်ဆိုရင်ရင်းနှီးတဲ့လူတွေပဲလေရင်းနှီးတဲ့လူတွေဆိုတော့ဘာပဲဖြစ်အလွတ်တဘောပဲဖြစ်နော်တရားဝင်မဟုတ်ပဲဖြစ်သိဆုံကြမယ်လို့ကျွန်တော်ကကမ်းလှမ်းတယ်အကျဉ်းချင်းကမ်းလှမ်းတယ်သူတို့ကလမ်းကြောင်းလုံးဝမဖွင့်ဘူးမဖွင့်တဲ့ခါကျတော့ကျွန်တော်ကအဲ့မှာ working committee မှာလုံရင်းကနေဒီဇင်ဘာမှာကျတော့တကယ်ညီလာခံကြီးဖြစ်လာဆိုတော့သူတို့ကလည်းပဲညီလာခံကိုရွှေ့ပေးပါလို့တောင်းဆိုတယ်ကျွန်တော်ကလည်းပဲအဲ့ပရမတမတ်တဲ့ရက်ကနေကျွန်တော်ကလည်းရွှေ့နဲ့2ရက်နေ့ကနေ6ရက်နေ့မှာပဲကျွန်တော်တရားဝင်ကျွန်တော်ဟောပေါ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုနိုင်တာပေါ့နော်2ရက်နေ့ညမှာကျတော့သူတို့ကကျွန်တော်မလာနိုင်တော့ဘူးခင်ဗျားတို့လာဟောပြီးမှဖွဲ့ရင်လည်းဖွဲ့လိုက်ပါဖွဲ့ပြီးမှပဲကျွန်တော်conference tak kha avan to adinga city ka khan an ban tal khoti lo e ani tu kha thon an kan ti ne hi ya to ading mi kha kan thon in ruk long kan to khoti se lema zonga chun an rak rak khol helo e chu cha chun rak tu ko lo an huwa khan jit na ban te abia set ပြီးမှစကားပြောမယ်ဆိုတဲ့ဟာရှိတယ်rak tu ko len huwa khan bia kan ro than halai kan chai than halai ti kha an kan မျိုးနဲ့ကျွန်တော်ဒီချင်းလင်းကောင်စီကိုကျွန်တော်ဖွဲ့စည်းရတာချင်းဖြစ်ပါတယ်အမှန်ကတော့ဟို ICNC ကလည်းလုံးဝခွဲထွက်တာမဟုတ်ဘူးဒီနိုင်ငံကြီးရဲ့လိုအပ်ချက်ရတစ်စပြီးတစ်စကျွန်တော် step by step တွားတဲ့ဒီလုပ်ငန်းစဉ်ဖြစ်တဲ့ဆိုတာကိုကျွန်တော်ရှင်းလင်းချင်ပါတယ်ကျေးဇူးတင်တယ်ICNC kan chua kha silo in ram khel bo ruak hoi in khan pakhat nu pakhat kam ban kal mi kha ren kan ban ton mi kha se te zaida အဲ့တော့ကျွန်တော်တို့သတင်းတွေရသိရတာအခုလို့ဆရာတို့အစိုးရဖွဲ့ပြီးပြီပေါ့နော်အခုလို့သဘောထားတွေကွဲလဲပြီးနောက်ပိုင်းမှာဖြစ်လာတဲ့အခြေအနေပေါ့နော်ဥပမာတိုက်ပွဲဖြစ်နေတာကိုလူပြီးတိုက်ကြတယ်နော်အချင်းချင်းမှလည်းသူ့နယ်မြေကိုယ်နယ်မြေအဲ့လိုတွေဖြစ်လာပြီးအသက်ဆုံးတဲ့အထိကိုသတင်းတွေကြားခဲ့ရတာဟုတ်ဆိုအဲ့လောက်ထိဟိုဖြစ်တော့သဘောထားတော်ကြီးမားမားကွဲတယ်ဆိုတဲ့အနေအထားမျိုးသုံးသပ်ရတာပေါ့အဲ့တော့အဲ့ဒီလောက်ထိဘာကြောင့်အဲ့လိုတိုက်တာအစလေသဘောထားတွေကွဲလွဲမှုကဖြစ်လာတာလေဆရာတို့ပြောပုံရဆိုရင်ဒါကဟိုအားလုံးပေါအောင်စုရင်းနဲ့ပဲဟိုနောက်ဆုံးအထိတွားခဲ့ကြတာလေဒါပေမဲ့တကယ်တမ်းကျတော့အကွဲပြက်တော်တော်ကြီးခဲ့တာဆိုတော့အဲ့ဒီပုံမှာဆရာတို့သုံးသက်ချက်ရှိတယ်ကျွန်တော်ဆရာတို့တတိထားမိမယ်ထင်တယ်ကျွန်တော်ချင်းလန်းကောင်စီမပေါ်ပေါက်ခင်လေးမှာ MDF နဲ့ AA ပေါ့ပေါင်းပြီးမှချင်းပြည်မှာလာပြီးမှ
နေမြေလူတဲ့ပြဿနာမျိုးဖြစ်လာတာပေါ့နော်အဲ့မှာစဖြစ်တာ2014ကလေးနဲ့ပလက်ဝနယ်မြေကိုကျွန်တော်ချင်းပြည်နယ်အတွင်းမှာ AA ကရောက်လာတဲ့ခါကျတော့ပလက်ဝမှာရှိတဲ့ချင်းပြည်သူတွေကဘလောက်ထိဒုက္ခခံခဲ့ကြတယ်အဲ့ကလေးကနဲ့ဒုက္ခတွေက3နှစ်ချီဖြစ်နေပြီเนาะအားလုံးသိတဲ့အတိုင်းပဲဒေါက်တာအေးမောင်တို့ကလည်း2019မှာပင်လုံမှာလူငယ်ညီလာခံမှာပလက်ဝငါတို့ရခိုင်ပြည်ဖြစ်တယ်ဆိုမှအကြီးကျယ်ပြဿနာဖြစ်ခဲ့ကြတာလေအဲ့ဒီကနဲ့ပုတ်တိုင်မှုက havan chim ning khan afiang mi chu tu AA long an sela tu dak thai emong ban ti mi kha dak thai emong chu tu liawa argan pioneer party ti kha sama yakhat usong party ti mi adir tu kha se dak thai emong chu yakhan mi phuna yakhan ram kul yakhan mi phuna chun ram khel mi thun thiam sang pakhat min ngai pakhat site la AA long ni silo in khati an ma la yaram khel upa pol gan tila chu thiam sang pol khurut kho pol nikhin ple wa chu yakhan ram se kan rama siti khan an dak ro rim mi siti kha awan fiangai atu akhen atu dakha emong te le AA thumen nan de pol ke an lam zo mi chu ai dang ngai asina en ple wa kan rama se ti mi kong kawa khan chun an ro ana kha han te en arak khat mi an city kha hi ka pupa thangwan chim ya ရှိပြီးသားပါရှိပြီးသားဖြစ်တဲ့ခါကျတော့အဲ့ဒီ MDF ဆိုတဲ့ကျွန်တော်မရာ Defense Force ဆိုတဲ့ဟာက3နှစ်လုံးသူစစ်မတိုက်ဘူးရှင်းရှင်းပြောမယ်ဆိုရင်သူတို့ကစစ်တိုက်ဆရာမလိုဘူးနောက်တစ်ချိန်မှာစပွဲဝိုင်းမှာပဲနှိမ့်နှိုင်းမယ်ဆိုတဲ့ဟာတွေအဲ့လိုမျိုးမူဝါဒနဲ့သူတို့စစ်မတိုက်ခဲ့ဘူးဒါပေမဲ့2013မှာ MDF cho kum thum chung te ralan dau baklawe arwang cho ni khat khata cho boy chung bero ana kum te ko lai cha matik long a chun betak ten kan ro te lai ti kha an ti mi se ralan dau baklaw te သူထူရအိုင်တို့ဘာတို့တိုက်တဲ့ချိန်မှာ AA နဲ့ဝင်ပူတာပေါ့နော်အဲ့လိုမျိုးကနေသူတို့ရဲ့နေမြေတိဆောက်မှုကိုသူတို့လုပ်ချင်လာနေမြေတိဆောက်မှုလုပ်ချင်လာတဲ့ခါကျတော့ကျွန်တော်မတပီမျိုးနဲ့အဲ့ဒီလိုက်လန်းပြည်ဘက်ကိုသူတို့က AA နဲ့တက်လာတဲ့ခါကျတော့အဲ့မှာပုတ်တိုင်မှုဖြစ်တယ်ပုတ်တိုင်မှုဖြစ်ပြီးမှ CNA တယောက်နဲ့ CDF တယောက်ကိုဖမ်းတယ်ဖမ်းပြီးမှအဲ့ဒါကိုပါစတာတွေနဲ့ညှိနှိုင်းရေးတောင်းတဲ့ခါကျတော့နောက်ဆုံးအလောင်းပဲရတယ်အလောင်းရတာတော့မကောင်းကောင်းမရဘူးပြောမယ်ဆိုတော့ခုတ်ထိထားပြီးမှအဲ့လိုမျိုးရတဲ့ခါကျ ka zon ban chim mi te kha mai ngai chiang se ka te NDF la AA ne kan chinram chom hun ma khwar mun ma la kan du ti ka khan lailen pi an rak lu te lailen pi ka da na ka khan CNF la CDF pakhat an nak liam sorry an tlai na le MDF nan tlai na man tlai min na kha pastor te he khate khan chua than ning thla than ding in kan nol kon hana kha an du lo e an hu achun an ruak long khan kan pek an ruak man chu kan pek so long kha silo in khau thit avan ti mi khate abia kha avenga afak ngai sulam chu ke fak tuken an dak bain ha an dak sem ha an tak sa tiang jong khan ke chim phundang rot thau lo avai lo chim ding abane do lo cha khan ten tak sa tiang khan nam tane tampi khan an dak to na ti kha afyang ngai changai ngai အဲ့မှာပြဿနာကပူစလာတာပေါ့နော်အဲ့ဒါကကျွန်တော်ချင်းလန်းကောင်စီမတိုင်ခင်ပဲဆိုတော့ဒုတိယကဘာဖြစ်လာလဲဆိုတော့ဒီမတပီတိုက်ပွဲပေါ့မတပီတိုက်ပွဲမှာလည်းပဲမတပီတမဟာနှစ်က AA ကိုခေါ်တဲ့ခါကျတော့ကျွန်တော်ကလည်းအဲ့ဒီဟာကိုရှင်းရှင်းလင်းလင်းမသိဘူးသူတို့တပ်ပိုင်းဆိုင်ရာဖြစ်တဲ့ခါတော့ CDF မတပီသူတို့နေမြေရှိတာဟုတ်တမဟာတစ်နေမြေတမဟာနှစ်နေမြေရှိတဲ့ခါကျတော့တမဟာနှစ်နေမြေတို့မှာရှိတဲ့ဟိုဟာနဲ့ဗျူဟာကုန်းနဲ့140ကိုကြတော့ကျွန်တော်ဒီချင်းလန်းကောင်စီဘက်ကနဲ့တိုက်မယ်300ကိုကြတော့ခမရတို့တိုက်ဆိုရင်မှသဘောတူညီချက်ရှိတယ်လို့သူတို့ပြောတယ်ဒါပေမဲ့နောက်ဆုံးကြတော့ဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့အမြင်အရဆိုရင်တော့304ရဲ့အင်အားကအကုန်လုံးစုပ်ပြီးမှအယောက်20-30လောက်ပဲထားပြီးမှစခန်းဆောင်နေနဲ့ထားပြီးမှဗျူဟာကုန်းမှာအကုန်လုံးဝင်တာပေါ့နော်ဝင်တဲ့ခါကျတော့304ကိုကျွန်တော်လွယ်လွယ်လေးနဲ့တင်းတဲ့ခါမှာတမဟာနှစ်တိုက်မဲ့ကွန်ထဲကိုသူတို့ဖြတ်ကနေဝင်တယ်အဲ့ဒီမှာပုတ်တိုင်မှုစဖြစ်တာပဲအဲ့လိုပဲကျွန်တော်ကလည်းသိတယ်ဆိုတော့ကျွန်တော်လည်းအဲ့ဒီပြဿနာဖြစ်လို့ကျွန်တော်ကိုယ်တိုင်လည်း
မြေပြင်ထိဆင်းတယ်ဒါပေမဲ့တပ်မဟာတစ်တို့ AA တို့နဲ့တော့ကျွန်တော်သိဆုံလို့မရဘူးပေါ့နော်အဲ့လိုအနေထားတော့ရှိတယ်နောက်တစ်ခုကပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့မကြာသေးခင်ကပေါ့ကြေညာချက်ကတော့ဘယ်တော့မှထုတ်တာလည်းမသိဘူး ICNCC ကသူတို့ဒီ NUG ဖွဲ့တော့ပို့ထားတဲ့ဝန်ကြီးနှစ်ပါးပေါ့နော်ဒေါက်တာလျံမုံစာကောင်းနဲ့ဒေါက်တာနိုင်တန်းမောင်ပေါ့သူတို့နှစ်ဦးကိုပြန်ပြီးတော့ရုပ်သိမ်းပေးဖို့ဆိုပြီးတော့ကြေညာချက်ထွက်ရတယ်ဆိုတော့အဲ့ဒီပုံမှာရောဘယ်လိုမျိုးဆရာတို့သဘောထားပြီးလဲဆိုတော့ငါတမ်းဆရာကျွန်တော်ကဒီဖွဲ့စည်းပုံအခြေခံဥပဒေဆွဲတော့အဲ့တုန်းကဒီအခုဒီ ICNC မှာကြံခဲ့တဲ့ပုံကိုယ်တွေကိုတိုင်သိပါတယ်ကိုချင်းလန်းဖွဲ့စည်းပုံအခြေခံဥပဒေကိုဒီစစ်ကျွန်တော်အချောတက်ခဲ့ပြီပေါ့နော်အချောတက်ခဲ့ပြီဆိုတော့ကျွန်တော်ဒါဆိုတော့ ICNC ကိုဖျက်သိမ်းရင်ကောင်းမယ်ဆိုတဲ့ဆွေးနွေးချက်တွေရှိတယ်se Dr. Lemong Skhong le Dr. Ngai Ta Mong ICNCC ne NUCC na kan thlan pia ko ti chan tel mi kong kha halmi se ma ICNCC kong kha tom palte aban lu ta lo that lo cha khaban lu ta mi khasalai la ICNCC kha tho ding in chinlen khong sil kan dir changlai cha ICNCC tho ding khan kan dak chai te ma thil sin kong vel te kha tu ICNCC ummi upa pol zong ni khan fiang tan thai mi se ko te တဲ့ချက်တွေရှိတဲ့ခါကျတော့ဟုတ်တယ်ဖြတ်သိမ်းတင်တယ်ဒါပေမဲ့ဖြတ်သိမ်းတယ်ဆိုတာတော့မကောင်းဘူးဒါကြောင့်ဒီ ICNC ရဲ့လုပ်ငန်းတာဝန်အားလုံးကိုချင်းလန်းကောင်စီကဆွဲပြောင်းရယူတယ်လို့ရေးတင်နေဆိုရင်အခု ICNC မှာနေတဲ့ဦးဟဲဒုံကိုတိုင်အဆိုပြုခဲ့တာအဲ့တော့abapi to kazon ko ICNCC kha ma sa chon ro ding khan pheting team so ro ding khan arak chai kha se asena en ro ti mi kha aido lo cha ICNCC ro si lo in ICNCC arian la atron do via te he chinlan khongsil ne chinlan khongsil chunga kan khin chang chinlan khongsil ne atron chang lai tia ti tu khan be phang aido de kam han lai ti atu ICNCC ammi pu hedun ni khan arak chho pi te la hi zon te khan van lang tar ka du mi cho pu hedun he ni hen amma idea bak mo arak chho mo asilawa anma lai atu ICNCC atang mi upa pol di lakhe I cha I ru ta nu ada ma ru na kha chho ti mi ke cho afyang lo chum pakhat cho je da ru kho si mi cho ma ICNCC he kan kho sia chon baya mai le kan ke atha mai le ya kan ma cha khan te ke dir mun le sina kan nei so lai la ma cha chon a ro si lo in e khati in atun vo tu chinlang khong sil ni CC ni hin alak chang atun chang ti kan tu so la ICNCC he athi lo sia khan chun kan ma mai le kan tan ti ka kan ma cha zong a khan ma ICNCC he angai tu kan sala NCC kan ICNCC kan lai ti ban tu kan ro na ke koi ro na kar koi de nei chia khan arak chimi ma si mo asilo thil kha lungthin thiang ten arak chimi da asite kha tu hen van ro ok atlak ngai mi site lema cha chun me film khurot khau chiolong ten city ka khen ICNCC kha cha khato pi ro silo en khati khan ti im hai lai tua amma tu ni khan ICNCC kha ban roi than ban kalpi than andak du rong zonga asikhau men khalio khan ICNCC khara khrok na sele chu atu ban to khan I than la idau na kha lo comment mi si ti kha ika zon te khan ti ka ro nak le kam hu ning ban tan ta ka du အကုန်လုံးဒီမှာပဲကူးကြမယ်လို့ကျွန်တော်သဘောတူထားခဲ့တာလေအဲ့ဒါမဲ့နောက်ဆုံးကြတော့သူတို့ကကြံခဲ့တဲ့ခါကျတော့သူတို့ကမူပိုင်ဖြစ်သွားတာပေါ့ဒါမဲ့ကျွန်တော်အမြင်မှာကျတော့ ICNC လိုမျိုးအဖွဲ့အစည်းက coalition လေဆရာတဖွဲ့ထဲနဲ့တစုထဲနဲ့လုပ်လို့မရဘူးဥမာ coalition ရဲ့သဘောတရားကတစုတစ်ဖွဲ့နှုတ်ထွက်ပြီးစတော့ဘလို့အဖွဲ့အစည်းကြီးကြီးအဲ့ဒါပြတ်ပြီလေအခုက sin average ထွက်ပြီး channel ထွက်တော့ကိုစလေတွေလည်းအများစုကမရှိတော့ဘူးလေဆိုတော့အဲ့ဒီအနေထားမျိုးမှာသူတို့ကပဲစက်ကင်နေဆိုတာတော့အတိတ်ပဲမရှိဘူးလို့တော့ကျွန်တော်ယူဆတယ်ဘာလို့လဲဆိုတော့ဒီကျွန်တော်ရဲ့သဘောတူညီချက်ရရော ICNCC khan he ka ban chim cha ICNCC sin ab jong chuak chang chon hlo do palai pol tam de jong kha chinlang khong silan tal chang ti ka chun CJGC jong kha ti lo khana ta chang chu cha chun khabat to atang mi tom te ni mi tam pi ni be tam be biarak khia mi rak chai mi rulung rak tin mi kha zu lo in mi tom de atang mi tom te ni khan ICNCC kha kan kalpi ko lai tia kan foi ko lai ti an ti mi chu
adik shim lo mi city ka ro at เนี่ยဖွဲ့စည်းပုံမှာရေးခဲ့တဲ့အတိုင်းနဲ့ ICC ဆိုတာမရှိတော့ဘူး ICC ရဲ့လုပ်ငန်းအားလုံးကိုကျွန်တော်ချင်းလန်းကောင်စီကဖျက်ပြောင်းရယူဒီလို့ပဲကျွန်တော်မှတ်ယူတယ် ဟုတ်ကဲ့ဆရာအဲ့တော့ဆရာရဲ့ရှင်းလင်းချက်ရဆိုရင်ဒီ ICNCC ကတဆင့်ချင်းလန်းကောင်စီကိုပြုပြင်ပြောင်းလဲပြီးအားလုံးပါဝင်တဲ့နှီးပါပေါ့နော်ဆောင်ရွက်ခဲ့ကြတယ်ဒါပေမဲ့အခြေအနေတစ်မျိုးကြောင့်အခုသဘောထားကြီးကွဲလွဲတယ်ဆိုတဲ့အပိုင်းလောက်ကိုကျွန်တော်တွေ့ရတယ်ဒါပေမဲ့တကယ်တမ်းကျတော့အခုကဟိုတော်တော်လေးကိုအကွဲပြဲရှိနေတော့ဆရာတို့ပြန်ပြီးညီညွတ်ရေးအတွက်တောင်ဆရာတို့အခုဆွေးနွေးခဲ့ပြီးနောက်ဆုံးပေါ့စက်တင်ဘာလမှာကြားရတယ်လေအဲ့တော့ဆရာတို့ချင်းလန်းကောင်စီရဲ့နောက် ICNCC ရဲ့နောက်အခုနာမည်ရှိနေတဲ့ချင်းလန်း Brotherhood ပေါ့နော်လက်နက်ကင်အဖွဲ့တွေတွေ့ဆုံဆွေးနွေးခဲ့တယ်လို့ကြားသိရပါတယ်ဆိုတော့အဲ့ဒီမှာဘာတွေဆုံးဖြတ်ခဲ့လဲဗျဆရာတို့အဲ့ဒါကိုလည်းရှင်းပြပေးစီလိုပါတယ် အဓိကတော့အဲ့မှာအချက်5ချက်ရှိတာပေါ့နော်အဓိကအရေးကြီးတဲ့ချက်3ချက်ရှိတယ်ဒီလိုမျိုးအခုဒါဥဆောင်ပေးတာတော့ကျွန်တော်မတွားနိုင်သေးဘူးဆရာဆိုတော့နာမည်ကတော့ရေးမကြည့်ပါဘူးဒီနာမည်ကိုပဲဒီဖွဲ့စည်းပုံကိုပဲအကုန်လုံးစုပ်ကိုင်မယ်အချက်ကကြတော့ဒီဟာကိုလာမယ့်အနာဂတ်မှာဆက်လက်ပြီးမှအကောင့်ထဲပေါ်ဆောင်ရွက်မယ်ဆိုတဲ့ဟာပေါ့နော်ဒီဟာကအရေးကြီးတဲ့အချက်3ချက်ပါနော်ဒီ3ချက်ကတော့အရေးပါတယ်လို့ အဲ့တော့ဆရာတို့ပြန်ပေါင်းစည်းဖို့အတွက်ကြိုးစားကြတော့မယ်ဆိုတော့ပေါင်းစည်းတဲ့နေရာမှာဥပမာချင်းလန်းကောင်စီကိုပဲအားလုံးကသဘောတူညီချက်ပြုပြင်ပြောင်းလဲမှုတွေနေရာပေးတာအစလုပ်ပြီးအဲ့ဒီခေါင်းစဉ်အောက်မှာပဲသွားမလားဒါမှမဟုတ်နာမည်ကအစဟိုပြုပြင်ပြောင်းလဲမှုတွေလုပ်ဖို့လိုမလားအခုလက်ရှိအစိုးရအဖွဲ့ကိုရောဒီတိုင်းပဲဆက်ရှိသွားမလားအဲ့ဒါတွေရောသဘောတူမှုရပြီလားဘယ်လိုမျိုးစဉ်းစားချက်ရှိလဲဗျ khan nak khan rep nak khan to lai ti ka khan tuning te hin mo ga chinlang council ka kalkora silawa chinlang council mi amin tiang khan ding kha so chun chawza hiti ban tu ning atu min polom mi pol he zai ban tu tiang da khan rem ding kha nan ruwa ti mi kha pan hale pupa thang ne jitin da ban le nga kampan ngai to ဆရာအဲ့ဒီအဆင့်တော့ကျွန်တော်မတွားနိုင်သေးဘူးဆရာဆိုတော့နာမည်ကတော့ရေးမကြည့်ပါဘူးဒီနာမည်ကိုပဲဒီဖွဲ့စည်းပုံကိုပဲအကုန်လုံးစုပ်ကိုင်မယ်ဆိုတာလည်းကျွန်တော်မှမရှိပါဘူးအဓိကတော့ညီညွတ်ဖို့လိုတယ်ဒါပေမဲ့ဒီမိုကရေစီဖြစ်တဲ့အတွက်ကြောင့်အများစုရဲ့သဘောတူညီချက်လမ်းကြောင်းကိုကျွန်တော်လိုက်မယ်အဲ့ဒါ kazon te khan min be pi lo hi min bak he kan kalpi peng lai hi phunglam bak kan kalpi peng lai ti kha kana tlai mi kana tlai chi peng mi kha se shim lo rem kho mi than kho mi long te kha se ama bel te chu democracy zok phungning bantuk te en mi tam deu du na kha kanzul hau kanzul oxi ti kha ban chim ဟိုချင်းလန်းအစိုးရဆိုတာချင်းလန်းကောင်စီဆိုတာကလည်းစုပ်ကိုင်မယ်မစုပ်ကိုင်ဘူးဆိုတာမဟုတ်ပါဘူး50ရာခိုင်နှုန်းကဒီဟာကိုစွန့်ပစ်မယ်အတိတ်ကဖွဲ့မယ်ဆိုရင် okay ပဲဆရာကျွန်တော်က welcome ပဲဒါပေမဲ့ democracy ညီရတော့ကျွန်တော်တွားကြမှာပေါ့နော်ကျေးဇူးတင်တယ် အဲ့တော့နောက်တစ်ခုကတော့ AA နဲ့ပတ်သက်တဲ့ကိစ္စပေါ့နော်ခုနကလည်းဆရာခုနနည်းနည်းရှင်းပြပြီးဘယ်လိုစဖြစ်တယ်ဆိုတော့ဒါပေမဲ့တစ်ဖက်မှာလည်းချင်းလန် Brotherhood က AA နဲ့ဒါမဟာမိတ်ဖွဲ့ပြီးတော့ဒီစစ်ကောင်စီကိုသူတို့တိုက်ထုတ်နေတဲ့အနေအထားပေါ့နော်ပလက်ဝကိုလည်းထိန်းထားတယ်ဆရာတို့အနေနဲ့ကလည်းဟိုပလက်ဝနဲ့ပတ်သက်ရင်ဒီချင်းပြည်နယ်မှာပါဝင်တာဖြစ်တယ်ဆိုတဲ့အနေအထားမျိုးရှိတော့ AA နဲ့ပတ်သက်ပြီးဆရာတို့ရဲ့ဒီချင်းအဖွဲ့တွေကြားမှာဘယ်လောက်ထိသဘောထားကိုးလဲမှုရှိနေလဲ ဟုတ်ကဲ့မဟာမိတ်ဖွဲ့တယ်ဆိုတာတော့ကျွန်တော်ကအခုအကုန်လုံးကကျွန်တော်ပြောမယ်ဆိုတော့တော်လိုင်းရေးအုပ်စုတွေကမဟာမိတ်ဖွဲ့တင်ပါတယ်ဒါပေမဲ့မဟာမိတ်ဆိုတာကတန်းတူဆက်ဆံရေးရှိရမယ်ပြောမယ်ဆိုတော့အဲ့ဒီအကြားမှာမဟာမိတ်ကြားမှာ bilateral တော့ရှိရမယ်ဆိုတော့အခုကကျွန်တော်ဒီ brotherhood တို့ကျွန်တော်မတပီတမဟာတိတို့ကအေးကိုခေါ်တဲ့ကိစ္စကတော့ပြောမယ်ဆိုတော့မတပီမှာတိုက်တုံးကအေးကိုလုံးလုံးဦးစီးခိုင်းတယ်အဲ့ဒါဦးစီးခိုင်းတဲ့အတွက်ကြောင့်အခုထက်ထိမတပီကဂျူနာကုံမှာမတပီမြုပ်သိမ်းတိုက်ပွဲပြီးပြီဒီနေ့ဒီချိန်ချင်းမတပီမြုပ်ထဲမှာလူတွေဝင်လို့မရသေးဘူးရာက abapi tak mi thaten dakam abia kha AA le chim brotherhood pol chim brotherhood ne e kha hoi koma mahama yen to mi kong kaw kha halmi kha se do than nak to ahem tlaya chun mahama ti mi hoi kom chu sarphung skoit asinan hoi komi sartika itluk ruang te in kanabia chon khomo itluk ruang ten kan dir mun kha khomo ti mi kha zau hawe atu brotherhood ni AA hoi koma ana sarning chu ane chungtang tok ta chun na kha man to pim ban to ke man to pi tok da am ban man to pin tok tika khen kha aza te in ke tuan vo ngai na kha tlang tak nak nol kham pek na foi nak chun commending vial te
ral kong kawil te ka ti ne an suai di an to de ma fu dak ralan da on ti lai cho ema cha chuna tu he mutupi an lak na ke asawai chang na en atu tiang kha mutupi a mepi an dut ngom ri law aba pi tak tak mi su assassin tai chang assassin ti chang an jam chang ti law mutupi cho ni le chimbar da hut nan lak chang sina atu tiang mutupi a mepi an lut an kiren an ngom ri law ti kha aban chimi se ama he tondong chawza chinlen chawza tondong ai tu ngan big a shiban to kan thil kha athai lo mi kha cho achim hrim lai lo e fiang ta thai mi kha chim ko lai tia ka zo mi achim mi kha dik ko lai tia ka zo mi se နာရကနစာအယောင်နေရတော့မဝင်သေးဘူးဒီအခြေအနေတွေအကျိုးဆက်တွေကိုကျွန်တော်ဂျုံသိနေရတာပေါ့နော်ဆိုလိုချင်တာကဘာပဲဖြစ်အဲ့ဒီတုန်းကတိုက်ပွဲတုန်းကအငင်းပွားတာပဲတိုက်ပြီးရင်တို့ပြန်ပေါ့ဒါဆိုတော့ကျွန်တော်ကဘာမှပြဿနာမရှိပါဘူးဒါပေမဲ့ကိုယ်နယ်မြေမှာအခုတိုးပြီးမှတမဟာတစ်နယ်မြေတစ်ခုထဲမဟုတ်ဘဲနဲ့တမဟာနှစ်နယ်မြေအထိတို့ကစခန်းတိုးပြီးမှဆောက်လာတဲ့ကိစ္စတော့လုံးဝအလားလာမကောင်းဘူးပေါ့နော် ralan dau pi achun an dau pi na achun an ralan ta in zerong da an kir ko lao zerong da tu tiang chun atua matupi a tamaha tit hun ma long a silo in chilen khong sila aital mi tamaha nit hun ma tiang jong kha amban lu chang chmu amban lu chang e chu cha chun e khaban tok tiang tu chang mi khachu an hun ma an ban kau de umi an ban kan de umi khachu bau ruak kha thala ngai e ဒါကကျွန်တော်မဟာမိတ်ဆိုတဲ့အနေအထားမျိုးမှာမရှိဘူးဆိုတာဆရာတို့လည်းသုံးသပ်လို့ရပါပါအဲ့ဒါတော့ကိုကျွန်တော်ပြောချင်ပါတယ် maka kha mahamai ti mi hoi kom se so dir mun long silo e ma level dong silo ti kha ma chin thil si ni chun an tok tan thiam ko la ဟုတ်ကဲ့အဲ့ဒါပြေလေဖို့ပေါ့နော်ဘာပဲဖြစ်ဟိုဘက်ဟိုချင်းလန်ဘရာသာဟူကလည်းမဟာမိတ်ဖွဲ့ထားတဲ့အေးနဲ့ဆရာတို့ကလည်းဒီကိစ္စပေါ်မှာခုနလိုထောက်ပြရတယ်ရှိတော့ဆရာတို့ချင်းဖွဲ့တွေနဲ့အေးကြားမှာခုနလိုတစုံတရာဒါကိုညှိနှိုင်းမှုဆောင်ရွက်ဖို့ကိစ္စတွေရှိလားဘယ်လိုမျိုးဆက်သွားဖို့ရှိလဲ အဲ့ဒါတော့ကျွန်တော် brotherhood အဖွဲ့နဲ့ကျွန်တော်ကတိတ်ဆုံမှုစပြီးစနော်ဒီကိစ္စတွေလည်းကျွန်တော်ဆွေးနွေးစရာရှိပါတယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်ကပြောမယ်ဆိုတော့မင်းကြောင့်ငါကြောင့်ဆိုတဲ့ဟာကိုအမှန်လူနေလို့မဖြစ်ဘူးလေနော် ဟုတ်ကဲ့ဆရာနောက်တစ်ခုကတော့အခုဆရာတို့ကတော့ချင်းလန်းချင်းပြည်အစိုးရဖွဲ့ထားတယ်ဆရာဝန်ကြီးချုပ်အနေနဲ့ဦးဆောင်နေတယ်ပေါ့နော်ဆိုတော့ဆရာတို့သွားမှာလဲအခုကဆရာပြောပြချက် Federal အတိုင်းသွားမယ်နော် NUG NUCC နဲ့ဒီ Charter Federal Charter အတိုင်းပေါ့နော်တစ်ဖက်မှာတချို့ဥမာ AA ဆိုရင် Confederate ကိုအနည်းဆုံးရရမယ်နော်နောက် KIA ဆိုလဲသူတို့ထုတ်ပြောထားတယ်2025မှာ Federal ပုံစံမကြဘူးဆိုရင်သူတို့တစ်မျိုးစဉ်းစားမယ်စသည်ဖြစ်ပေါ့နော်ပြောထားရရှိတော့ဆရာတို့အနေနဲ့စဉ်းစားချက်ကရောဒီ Federal ပြည်ထောင်စုထဲမှာပဲရှိနေမလားတခြားစဉ်းစားချက်မျိုးရှိလာနိုင်လားဆရာတို့အစိုးရအနေနဲ့ AA ni confederation kha an halmi se an du mi se KIA ni thong hi le kulanga a kan ram he federal democracy ukna kam pha ko lo se chun phundang an kho kan rot lai phundang dang khon ro la ti min ha so mi kha patam ngai chang e chu cha chun nani chinlan khong se wo chinlan chawza ni hinte izai tin da khonan ro ning si federal democracy tiang long ma si ko asilo phundang da khonan ro mi ummo ဒီနေ့ဒီအချိန်ထိတော့ကျွန်တော်ကအဲ့ဒီတခြားစဉ်ရှိဘူး CNF ကိုတိုင်ကလည်းပဲကျွန်တော်အဲ့ဒီ NUG နဲ့ bilateral ထိုးတဲ့ချိန်မှာ Federal ကိုအကြောင်းပြုပြီးမှ bilateral ထိုးခဲ့တာပဲနောက်ပြီးမှကျွန်တော်ဒီချင်းလန်ဖွဲ့စည်းပုံအခြေခံဥပဒေရေးတဲ့ချိန်မှာရှင်းပြောမယ်ဆိုတော့ CNF ကသမရတို့ဘာလို့တင်လာတယ်အဲ့ဒါကျွန်တော်ထွက်တော်အစုဖွဲ့ကလုံးဝလက်မခံဘူးဒါက Confederate ဖြစ်သွားပြီမရဘူးဒါကြောင့် Federal အနေနဲ့ကျွန်တော်တွားမယ်ဆိုမှအခုလိုမျိုးဒီဝင်ကြီးချုပ်စနစ်နဲ့ကျွန်တော်တွားတာပဲဖြစ်တယ်ဒါက CNF ne anjuj hel tatlak nak minan thut liawa an thut mi a cho an fra ke zegantila man thut na ka khan abi big cho federal ukna kongkaw khasiko federal kongkaw khase na tu chinlen constitution an to liawa khan CNF CNA laine chawza hroi tu big kha president tin tamra ti khan kan ti lai ti kha an ti nan makha a thodo ku zele pol ni kan du lawe te arwang chu tamra kan ti sia khan chun federal democracy
city lo khan confederation kha ase change cha kan du hlodo ku zele pol han kan du bak lo cha khan tu ban to ke won chi chau sinit ke te ma khan kan kale ti kha avan chim ကျွန်တော်တီးတီးချာချာပြောမယ်ဆိုတော့ဆွေးနွေးငင်းခုန်ခဲ့ပြီးမှဒီ Federal မူနဲ့တွားမယ် Independent မဟုတ်ဘူး Confederate မဟုတ်ဘူးဒါအဲ့တုန်းကကျွန်တော်ထွက်တော်စုဖွဲ့က Confederate ဆိုလဲကျွန်တော်ဒီဆွေးနွေးပွဲမှာ step ပြီးမှထိုင်ဆရာမလိုဘူးဆိုတဲ့အထိကျွန်တော်ဆွေးနွေးခဲ့တယ်အဲ့ဒါအားလုံးသဘောတူပြီးမှဒီ Federal ဆိုတာကိုကျွန်တော်တွားတာဖြစ်ပါတယ်လို့ဒါပေမဲ့အနာဂတ်ဆိုတာတော့ဘယ်သူပြောနိုင်မလဲနော်ဒါပေမဲ့ဒီနေ့ဒီချိန်ထိတော့ကျွန်တော် Federal ပဲFederal ကလွဲလို့ကျွန်တော် ale kong kan chim kholo atu tianga chun kan du ဟုတ်ကဲ့ဆရာတို့ကအခုတော့ပြန်ပြီးတော့ပေါင်းစည်းဖို့ကြိုးစားကြပြီเนาะအဲ့တော့ဘလို့အခက်ခဲတွေဆရာတို့ရင်ဆိုင်ရဖို့ရှိလဲ challenge တွေအခုဒီဆက်သွားမဲ့ခရီးမှာဆရာတို့ချင်းအဖွဲ့အစည်းတွေပြန်လည်ညီညွတ်ရေးအတွက်ပေါ့เนาะဘယ်လိုမျိုးဆရာတို့စဉ်းစားချက်ကြည့်လဲဘာတွေအခက်ခဲရှိနိုင်လဲအခက်ခဲတော့အမှန်ကတော့ကျွန်တော်ဖက်ကတော့အခက်ခဲတော့မရှိဘူးပြောမယ်ဆိုတော့အရင်ကတည်းကပဲကျွန်တော်ကဒီဥပဒေကိုအတူကြည်လာခဲ့ကြတဲ့အတူdrop လုပ်လာခဲ့ကြတာပေါ့နော်အဲ့လိုမျိုးဆိုတော့အခက်ခဲတော့ကျွန်တော်ဖက်ကတော့မရှိဘူးပေါ့နော်ဒါပေမဲ့တစ်ဖက်ကဒီဘောဆွေးနွေးပွဲမှာမလာနိုင်တာကအခက်ခဲတစ်ခုပေါ့နော်နောက်တစ်ချိန်မှလည်းပဲအဲ့လိုမျိုးထပ်ကြုံမလားဆိုတဲ့ကိုပဲကျွန်တော်စိုးရိမ်တာပေါ့ကတော့ချင်းဆိုတာကတစ်ချင်းပဲရှိပါတယ်ကျွန်တော်ပြောမယ်ဆိုစကားကွဲလို့ဒေတာကွဲလို့ဆိုတဲ့ဟာမျိုးပဲရှိဒါပေမဲ့ချင်းကချင်းပဲဆိုတော့ကျွန်တော်ကကွဲလို့တော့မရပါဘူးဆိုတော့အခက်ခဲဆိုတာတော့လုပ်ငန်းတိုင်းမှာတော့ရှိမှာပါတခုလောက်ပေါ့နော်ဆရာကိုမေးချင်တာဆရာက2015 2020ရွေးကောက်ပွဲမှာဒါ NLD အနေနဲ့ဒါလွှတ်တော်ကိုယ်စားလှယ်ဖြစ်ခဲ့တာပေါ့နော်နိုင်ခဲ့တဲ့သူဆိုတော့ဆရာရဲ့ကိုယ်ပိုင်ခံယူချက်ကဒီချင်းပြည်နယ်ခုနချင်းလန်းကောင်စီပေါ့နော်အခုဆိုဆရာချင်းလန်းအစိုးရရဲ့ဝန်ကြီးချုပ်အနေနဲ့လည်းခံယူထားတာရှိတော့တစ်ဖက်ကခုန NLD ကလွှမ်းမိုးမှုများတစုံတရာဆရာမှာရှိနေလားဆရာရဲ့စဉ်းစားချက်ကလေ NLD party narak me thong ni lenga thim nak leo zong NLD party in tai nak narak mu MP narak se makha kha atu ale chinlen chawza won chi chho na si tika khan won chi chon na tuan nak ngama na thinlung ahan NLD party ki NLD party azegan tinga NLD party sinak le thil kha nang ma hen naru anaka khanal di kom party kong kha ummo jitin da nam hu ning city kha avan halmi kha se amazon te kha lai holen van le ning ka van har de ular kha thai thiam phramola na ne fiang ko lai tia ka zo me အဲ့လိုမေးမယ်ဆိုရင်ဆရာပါပြောမှာကျွန်တော်နည်းနည်းအဲ့ဒီဟာကြတော့ကျွန်တော်ကပါတီကပါတီပဲဗျပါတီမှာတော့ကျွန်တော်ကဘယ်တော့မှပြောမယ်ဆိုတော့ကျွန်တော်ရဲ့ပြောမယ်ဆိုတော့ရှင်းနှစ်လောက်ဒီပါတီကြောင့်ထောင်ထဲမှာနေခဲ့တာလေဆရာဆိုတော့ဒီပါတီတော့ကျွန်တော်က88 90ရေးကောက်ပွဲမှာလည်းပဲကိုမြုပ်နယ်မှာပါတီလူငယ်အနေနဲ့စီယုံရေးလုပ်ခဲ့ပြီးသားလေဆရာဒီပါတီကခုမှလောလောလတ်လတ်လုပ်ခဲ့တာမဟုတ်ဘူးပြီးမှဒီပါတီကြောင့်ပဲကျွန်တော်ကထောင်မှာကြာခဲ့တာဒါပါတီကပါတီပဲဒါပေမဲ့ကျွန်တော်တို့ကချင်းရင်းနဲ့ပါတီရင်းနဲ့ကျွန်တော်တွားရောလို့မရဘူးเนาะ influence လုပ်လို့လည်းမရဘူးကျွန်တော်ကဖတ်တော်ကိုယ်စားလှယ်တင်မဟုတ်ဘူးကျွန်တော်ကဖတ်တော်မှာလည်းဥပဒေကျမ်းကော်မတီမှာလည်းပဲ9နှစ်လုံးလုပ်ခဲ့တာပြည်သူ့လွှတ်တော်ဥပဒေကျမ်းကော်မတီမှာပြီးမှကျွန်တော်ကပါတီဗဟိုကော်မတီမှာလည်းဖြစ်ပါတယ်ပေါ့နော်ချင်းပြည်နယ်မှာလည်းပါတီအကြီးအကဲထဲမှာကျွန်တော်ပါတာပေါ့နော်ဆိုတော့ဒါပေမဲ့ဒီပါတီရေးနဲ့ကျွန်တော်ရဲ့ချင်းမျိုးသားရေးကတတ်စီပြအဲ့ဒါကိုတွားရောရင်တော့ကျွန်တော်ဒီတော်လှန်ရေးမှာလည်းဘာမှအဓိပ္ပာယ်ရှိတော့မှာမဟုတ်ဘူးဒီအချိန်မှာလည်းပဲပါတီရေးကိုတအားရှိတန်းတင်လို့လည်းမရဘူးဆိုတော့ပါတီရေးကနောက်တစ်ချိန်မှာကျွန်တော်ဒီအောင်ပွဲရတဲ့အခါမှာပါတီရေးကသူ့ပါတီရေးလမ်းကြောင်းနဲ့လာမယ်ရှင်းပြောမယ်ဆိုတော့ဒီကျွန်တော် NLD မှာ NLD ဒါပေမဲ့ဒီချင်းအမျိုးသားရေးနဲ့ပတ်သက်ပြီးမှပါတီကထွတ်မိုးတယ်ဆိုတာမျိုးတော့ကျွန်တော်ကတော့ဘယ်လိုနည်းတော့လက်ခံမှာမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်ကသူ့ကနဲ့သူရှိတယ်ဒီမှာကျွန်တော်အလုပ်လုပ်ပါတီကိုတစ္ဆာဖောက်ပြီလားမဟုတ်ဘူးအဲ့ဒါလုံးဝမဆိုင်ဘူးအဲ့ဒါနောက်တစ်ချိန်မှာသူ့လမ်းကြောင်းနဲ့သူလာမှာပါနောက်ကျွန်တော်ကalong put kha warum ngai te mal han NLD ron thong tla bal chon NLD roi tu pine ram kul khop jong se roi tu se chun ke bahu
NLD party buhu committee zonga aital mi si khate a thiam sang pakhate mi fim pakhat arak se party NLD party kha atan bakti kha fyang ko an amazon vanti ko humu party achun NLD party pakasiti ko humu asana in achin mi phun kong achun party ni khanjai man akan hor suang lau party chu party sikau party ren chu party ren se tu ko tuan mi ruang zonga hen party kha an hu ko chiti nak silo in an huwa tai nakan hu tika party ren le azai dang ren kha ama ten ra te ko lai na kha cho ok rim silo tang te khan akal mi sikau NLD party chu adot atai chandi cha fiang asena atu arian tuan mi he NLD party sinak ni khan pakhat na an hor suang lau mi phun kong kha betak te ai mai thak ti kha he aban chimi chunga khan afiang ngai NLD အမှားခံမဲ့ဒါပေမဲ့ဒီချင်းအမျိုးသားရေးနဲ့ဒီချင်းလိုင်းကောင်စီနဲ့ promote မှုဆိုတာမျိုးတွေကတော့အဝေးကြီးမရှိဘူးမ promote တာတင်မကဘူးကျွန်တော်ပြောမယ်ဆိုတော့ကိုယ့်အထဲမှာတော့ချင်းလွဲခံရတာတင်တော့မရှိပါလေဆရာကျေးဇူးတင်ပါတယ်โอเคဆရာတော့နောက်ဆုံးအနေနဲ့ပေါ့နော်ဒီချင်းပြည်သူတွေနောက်ဗမာပါဝင်တိုင်းရင်းသားပြည်သူတွေအားလုံးနဲ့မဟာမိတ်တွေအတွက်ကိုပေါ့နော်ဒီချင်းပြည်ချင်းလန်အစိုးရရဲ့ဥဆောင်နေတဲ့ဝန်ကြီးချုပ်အနေနဲ့နောက်ဆုံးနေတဲ့သတင်းစကားဗာများပြောလို့လဲဗျဟုတ်ကဲ့ဒီသတင်းစကားကတော့ကျွန်တော်ပြောချင်တာကတော့ရိုးရိုးရှင်းရှင်းပါဒီအချိန်မှာတစုတစ်ဖွဲ့အားကောင်းရေးလောက်တာမျိုးတွေတစုတစ်ဖွဲ့ပြောမယ်ဆိုခြုံထွက်ပြီးမှလောက်တာမျိုးတွေကအင်မတန်မှတော်လှန်ရေးအတွက်ပဲများတယ်လို့ကျွန်တော်မြင်ပါတယ်ပြောမယ်ဆိုတော့ချင်းကပဲရှစ်ထွက်လို့ရင်လည်းအစိမပြေဘူးဒီတော်လှန်ရေးမှာအားလုံးတိုင်းသားအားလုံးတော်လှန်ရေးအုပ်စုအားလုံးဖန်ချက်ညီဖို့လိုတယ်ဒါကြောင့်နောက်ပြီးမှဒုတိယအချက်ကကျွန်တော်ဒီတော်လှန်ရေးကိုအကြောင်းပြုပြီးမှနေမြေချက်ထွန်တဲ့ကိစ္စမျိုးတွေကိုကျွန်တော်လုံးဝအန္တရာယ်ရှိတယ်တော်လှန်ရေးအတွက်အန္တရာယ်ရှိတယ်လို့ကျွန်တော်ပြောချင်ပါတယ်ဘာပဲဖြစ်ဒီနေ့ဒီချိန်မှာme pisina chima vandu mi herbia khanti pakhat nak avan chimi kha be pi ngai juze da second ti sia tu han phoi khat long kha thona nga lowi phoi khat long kham hai suan nga lo ma ja chu kan di la kan ai ruang te in kan thonam hai kan suan hau hai kan chu hau pan hi na ka hi dau than na khi dau than na kha dau than na kha hi dau than na kha ba ya charchana ilak riang mangin hun ma kau nak hun ma idet na kha to lo rim ding si ma kha ti nung tok mi sik dau than nak sa ti nung နှစ်90ဒီမှာအာနာရှင်တွေအမြင့်ဆွဲနေတဲ့ကိစ္စကိုကျွန်တော်ဘယ်လိုဆွဲနှုတ်ရမလဲကျွန်တော်နိုင်ငံတော်တစ်ကိုကျွန်တော်ဘယ်လိုထူထောင်ရမလဲဆိုတာကိုပဲကောင်းထဲမှာမြန်မာပြည်သူပြည်သားတွေကောင်းထဲမှာထားစေခြင်းတယ်ဆိုတော့ဘာပဲဖြစ်ကိုတစ်ဖွဲ့ကိုပြည်နယ်ကိုလက်နက်ကန်အုပ်စုအားကောင်းယုံတက်တက်နဲ့ကျွန်တော်ဒီတော်လာကြီးအောင်မြန်မာမဟုတ်ဘူးဆိုတာကိုစကားပါချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဝန်ကြီးချုပ်ဥပဒံအခုလိုမျိုးချင်းပြည်ညီညွတ်ရေးအတွက်ပေါ့နော်တေချာလေးရှင်းပြပေးတဲ့အတွက်ကျေးဇူးထူးတင်ကြောင်းပြောကြလိုပါတယ်ဟုတ်ကဲ့ကျေးဇူးပါကိုတထွေးနိုင်ကျေးဇူးပါavan chimmi kha kol hol athai mi chala banga chuna chimmi kha angai nu ngai e cha sulam zong angai ka ngai atulai hol kam ban le mi kha kan ngai chom kan ban le chom sitika khan kan hak nak zon te kan du nin kan ban chim je zak kholo nak zon te zong kha je ma se te empa ya ma bel te chu kol hol athai kholo mi ngai kholo mi kan nu le kam pa na cha se har nak he kan ban le pa mi kha se ma cha cha ban chim mi khana fyang ngai ko pu pa thang chin len chawza hloi tu pakhat dir mun ban to kan achimi vial te kha baya me pi zong ne zul kho le ila kho khai tim chion haus se lo chin len chawza zong thong chin in raula na chin mi phun di lak lung rol te en do than na tai na kan ho e adik amhan mi afyak phun mi zok phung federal democracy kan nga khoza na nga poi pa ne tai na campaign ham ko se tu ten video reaction kan tu mi cho ma bil kan salai next video a kan di lak ton than kho kan zoom na lai nan di lak chunga long lom nak tam pi ngai